DBB debate season ကပြန်လည်ကြိုဆိုပါရစေ။ဒီနေ့ကျွန်တော်တို့ဆွေးနွေးနေတာကတော့ရှေးဟောင်းရည်ကြီးမှုအမွေအနှစ်တွေကိုဘယ်လိုထိမ့်သိမ်းကြမလဲဆိုတဲ့အကြောင်းအရာဖြစ်ပါတယ်။ဒီနေ့တပွဲလုံးကိုချုပ်ပြီးတော့မှကာတွန်းနဲ့တင်ပြပေးမယ်။ကာတွန်းပညာရှင်ကတော့ကာတွန်းဘီညိုဖြစ်ပါတယ်ခင်ဗျာ။အဲ့တော့ Facebook question တယောက်ကမေးလာတာကတော့ဒီငလင်လှုပ်ပြီးတဲ့အချိန်ကနေပြီးတော့မှအခုချိန်ထိဘာတွေလုပ်နေသလဲသိချင်ပါတယ်တဲ့ဘသူတွေပါဝင်နေသလဲဘယ်သူကအတိကထိန်းသိမ်းဖို့လိုပါသလဲတဲ့အဲ့ဒါတော့ဆရာဖြေလို့ရမယ်ထင်ပါတယ်ဟိုကျွန်တော်တို့ရှေးအောင်သူတင်တာပဲဥဆောင်နေတိုးတော့ခရိုင်ထွေဦးကလည်းဥဆောင်ပြီးတော့ကျွန်တော်နှစ်ခုဌာနဆိုင်ရာလေးအားလုံးပါဝင်တဲ့အဖွဲ့ကြီးကျွန်တော်၁၁ဖွဲ့ဖွဲ့တယ်ကျွန်တော်ဗကန်ဒေတာကြီးကိုနည်းမြေ၁၁ခုပေါင်းပြီးတော့ကျွန်တော်တို့ဒီပြတ်တဲ့ဖျားသင်းနေကျွန်တော်တို့လိုက်လိုက်ကောက်ပါအဲ178စုနောက်နှစ်ရက်ကြာတဲ့အခါမှာကျွန်တော်စီကမြန်မာတပြည်လုံးမှာရှိတဲ့ရှေးအောင်သူတင်နာဝန်ထမ်းတွေကိုခေါ်ပြီးတော့ကျွန်တော်ဌာနနေပြီးတော့ဒီဖျားတွေကိုနေ့စဉ်ကျွန်တော်တို့အဖွဲ့ဖွဲ့ပြီးတော့၅ဖွဲ့ဖွဲ့ပြီးတော့လိုက်လံကောက်ယူတာအခုဆိုရင်ပျက်စီးမှုဖျားစုစုပေါင်းအောင်ဆိုရင်410နဲ့425စုရှိတယ်လို့ကျွန်တော်တို့ဒါကဘယ်နေရာမှာဘလို့ပြတ်တယ်ဆိုတာတပုတ်မှတ်တမ်းနေရိုက်ပါတယ်ပြီးလို့ရှိရင်ဖျားတွေဒီအတွင်းမှာရောစကန်ဖတ်ပါတယ်စကန်နင်းဒီဘယ်နေရာမှာအကြောင်းတွေပေါ်နေဆိုတော့ကျွန်တော်ဖိုတိုဂရမက်ထရီလို့ခေါ်တဲ့ပညာရပ်ပေါ့နော်အဲ့ဒါနဲ့အသေးစိတ်မှတ်တမ်းနေတဲ့လုပ်ငန်းတွေကိုလုပ်နေဒါကအရေးပေါ်လုပ်တဲ့လုပ်ငန်းဒီလိုပဲကျွန်တော်တို့ဌာနတွေပဲလားဆိုတော့မဟုတ်ဘူးကျွန်တော်တို့မြန်မာတပြည်တော်ကလူတွေကအားလုံးရောက်လာပြီးတော့ညှန်းစင်တဲ့လုပ်ငန်းတွေနောက်ပြီးတော့ဒီဆောက်လုပ်ရေးဝန်ကြီးဌာနကလည်းအရေးကြီးတဲ့ဖျားဆင်းသူကြီးတွေကိုမိုးရွာတွေဖြစ်တဲ့ကြောင့်လို့မိုးရေဝင်ပြီးမပြိုပြတ်အောင်မိုးကားတဲ့လုပ်ငန်းညှန်းစင်တဲ့လုပ်ငန်းတွေကိုအကူအညီလှုပ်ဆောင်ပေးလဲရှိတာပဲဒီလိုပဲ UNESCO ကပညာရှင်တွေကလည်းနောက်ထပ်ဒီစွတ်ချာပိုင်းဆိုင်ရာပညာရှင်တွေရောက်လာပြီးအခုကျွန်တော်တို့ကပညာရှင်တွေမန္တလေးပြည်သူ့ကာတင်မန္တလေးအင်ဂျင်နီယာအသင်းကပညာရှင်တွေနဲ့တွဲဖက်ပြီးအခုကျွန်တော်တို့ပြန်ပြီးတော့အသေးစိတ်ပျက်စီးမှုတွေကိုလေ့လာနေရဲ့အနေအထားရှိပါတယ်။ဟုတ်ကဲ့ဆရာမဖြစ်ချင်တာရှိလားဆရာမတို့အပိုင်းကရော UNESCO ကဘာတွေဝိုင်းပုံနေတာရှိလဲ။ငလင်းဖြစ်တယ်ဆိုတာနဲ့ပေါ့နော်ကျမတို့ကပထမဆုံးဒီငလင်းကိုဘယ်လိုပြန်ပြီးတော့တုံ့ပြန်ရမလဲဆိုတဲ့အချက်လက်တွေအစီအစဉ်တွေကိုကျမတို့ရှေးအောင်သူတေသနာကိုဒါနီးပညာအကူအညီပေးတဲ့အနေနဲ့ကျမတို့အဆင့်လိုက်ဘယ်လိုဆောင်ရွက်ရမလဲဆိုတာကိုလုပ်ပေးပါတယ်။ပြီးတဲ့အခါမှာဒီ damage assessment form ပျက်စီးမှုစမ်းသပ်မှုအတွက်ကိုမှတ်တမ်းကိုဘယ်လိုယူရမလဲ form နဲ့မှဘယ်လိုဖြစ်ရမလဲဆိုတာတွေကိုကျမတို့လုပ်ပေးတယ်ဖြစ်စဉ်တောက်လျှောက်မှာကျမတို့ UNESCO ကနေပြီးတော့ဤပညာအကူအညီတွေကိုတောက်လျှောက်ပေးနေပါတယ်အဲ့တော့ experts တွေကလည်း26ရက်နေ့ August ကနေစရောက်နေတာအခုချိန်ထိတစ်ဖွဲ့ပြီးတစ်ဖွဲ့ပေါ့နော်ဟို management ဘိုင်းကလုပ်တဲ့ expert ရှိတယ်ပြီးလို့ရှင် structure ဘိုင်းလုပ်တဲ့ expert တွေရှိတယ် archaeologist တွေရှိတယ်အခုဆိုလို့ရှင်ကျမတို့ဒီ Mr. Pierre Pitcher ဆိုတာ1985ငလျင်တွေကသူကဦးဆောင်ပြီးတော့ဒီမှာလာပြီးတော့ပြုပြင်ထိန်းသိမ်းသွားတယ်ဆရာကြီးပါအသက်80ကျော်နေပါပြီဒါမဲ့သူလည်း Paris ကနေရောက်အောင်လာပါတယ်85တော့ကသူတို့ပြင်ခဲ့တာရေအကျိုးအပြစ်ပေါ့နော်ဒီအခုငလင်းမှာခံနိုင်ရင်ရှိလားမရှိဘူးလားသုံးခဲ့တဲ့ဤပညာတွေကမှန်လားမမှန်ဘူးလားအဲ့ဒါတွေနဲ့အခု2016ငလင်းကိုဘယ်လိုပုံစံနဲ့ပြန်ပြီးတော့ပြုပြင်ထိန်းသိမ်းမလဲဆိုတာတွေကိုအသေးစိတ်ဒါညှိနှိုင်းဆွေးနွေးမှုတွေကိုလုပ်နေပါတယ်သူတို့10ရက်လောက်အချိန်ပေးပြီးတော့ဆက်လုပ်နေပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမပေးလာတဲ့နောက်မေးခွန်းတစ်ခုကတော့တဘာဝကြောက်ပျက်စီးတာတွေကိုပညာရှင်တွေကထိန်းသိမ်းပေးနိုင်ရင်လူတွေလောဘကြောက်ပျက်စီးတာတွေကိုဘယ်သူတွေကထိန်းသိမ်းပေးမှာလဲအဲ့ဒါတော့ဒီနေကန်ဆရာကဖြေပေးလို့ရမလားမသိဘူးcontract system ကိုပဲပြန်ခြေခံလိုက်ကြအောင်။ဘာဖြစ်လို့လဲဆိုတော့ကိုအကျိုးအမြတ်တွေရရှိဖို့ဘုရားတဆူကိုဟလာလှူရှင်ရလှူမယ်။3500ကုန်ကြက်ခံထားတဲ့ဘုရားတဆူကို။ဒါ3500ကို contract system လို့ပေါ်စတူကြတာ contract ကသူ့အကျိုးအမြတ်ရရှိဖို့အတွက်အဲ့ဒီအတွက်ကြောင့်သူကသုံးတင်တဲ့ material ဟလာခုန breaker အစားအစားအရာအကုန်လုံးစီမံအစားအစားအရာမှာသူကသူ့အတွက်ကြောင်သူ show ပြီလေ။အဲ့တော့ဘာလဲဆိုလို့ရှိရင်သူပြည်နယ်လူတွေကဗုဒ္ဓဘာသာဒါဗုဒ္ဓဘာသာအဆောက်အဦတွေကိုစေတနာကိုအဓိကမြတ်တာကိုအဓိကမှာထားဝဲနဲ့ကိုကြွက်ကြံ့မှုနောက်တစ်ခုကကျွန်တော်သိချင်တာဆီအောင်ရည်ကျင်းမှုနေပြည်တယ်မှာဟိုတယ်စုံတွေရောက်နေတယ်ပုံမှန်တွေကလည်းပုဂံနေပြည်ကြီးရှေးဟောင်းရည်ကျင်းမှု UNESCO မှတ်တမ်းဝင်ခြင်းနေကြတယ်အဲ့တော့ဟိုတယ်တွေရှိနေတယ်ဒါလူလောဘနဲ့ပတ်သက်တဲ့ကိစ္စဆိုကျွန်တော်တစ်ဆက်တည်းပြောလိုက်ချင်တာအဲ့ဒီဟိုတယ်ကိစ္စတွေဘလောက်ဟန်တာဖြစ်နေလဲဟိုပထမဆုံးကတော့ပေါ့နော်ကျမတို့ဘာဖြစ်လို့ကမ္ဘာအမွေနှစ်စင်းကိုဝင်ခြင်းလဲဆိုတာလေးကိုရှင်းပြချင်ပါတယ်ကမ္ဘာအမွေနှစ်စင်းကိုဝင်ခြင်းရတယ်ဆိုတာဂုံရှိဖို့တခုလည်းတော့မဟုတ်ပါဘူးအဆင့်အမြင့်ဆုံးကာကွယ်ပေးနိုင်မှုပါဖေဟာတွေကိုလည်းဒီရင်ကျင်းမှုအမွေနှစ်ပစ္စည်းတွေပေါ့ပါဥပမာနိုင်ငံကစစ်ပွဲဖြစ်ရင်တော့မှအဲ့နေရာကိုရှောင်ရပါတယ်စစ်ဖြစ်လို့မရပါဘူးအခုကမ္ဘာအမွေနှစ်စင်းဝင်တဲ့နေရာမှာ Monument Zone လို့ခေါ်တဲ့ဒီရှင်းအောင်အမွေနှစ်စုံထဲမှာဟိုတယ်စုံရှိနေတယ်ဆိုတာကတော့အဆင်မပြေဘူးပေါ့ဘာလို့ဆိုတော့ monument zone ဆိုတာဖျားတွေပဲရှိရမယ်နေရာဆိုဖျားတွေပဲရှိရမှာပေါ့ hotel zone ဆိုတဲ့ဟာကတော့ hotel တွေပဲရှိရမယ်နေရာပေါ့တိုးတော်လေစီမံခန့်ခွဲမှုမှားယွင်းခဲ့တဲ့ကြောင့်အဲ့လို hotel တွေကဒီအမွေနှစ်စုံထဲမှာရှိနေတယ်အဲ့ခါမှာကျမတို့ကတော့သက်ဆိုင်ရာဒီဆိုရအဖွဲ့စည်းတွေကိုတောက်လျှောက်အကြံဉာဏ်ပေးနေပါတယ်သူတို့ကလည်းဟိုသူတို့ဟိုအရင်နှိပြုတ်ခဲ့ရတယ်ပေါ့နော်အဲ့ဒါကြောင့်သူတို့ပတ်စံကိုပြန်ပြီးတော့လိုချင်နေဆိုရင်လည်းဥမာရင်းချေကာလတခုသတ်မှတ်ပြီးတော့10နှစ်သို့မဟုတ်15နှစ်သတ်မှတ်ပြီးရင်သူတို့အားလုံးဒီဟိုတယ်တွေအားလုံးကိုအမွေနှစ်စုံတွေကထွက်ပေးဖို့အတွက်စီမံခန့်ခွဲတင်ပါတယ်လို့ကျမတို့ UNESCO ကတော့ဒါအကြံဉာဏ်ပေးထားပါတယ်ရှင့်ဟုတ်ကဲ့အဲ့တော့ဒီ10နှစ်15နှစ်
10နှစ်15နှစ်မှာပျက်စီးမဲ့ကိစ္စတွေရောမရှိနိုင်ဘူးလားဒီကိစ္စနဲ့ပတ်သက်ပြီးတော့မှဆရာတို့အစိုးရဘိုင်းနဲ့ UNESCO ဘိုင်းတွေဆွေးနွေးထားတာတွေရှိလားဆောင်းအဲ့ဒီတော့10နှစ်15နှစ်ကာလမှာတော့ဒီဟိုတယ်တွေကအရင်ကလည်းရှိလာခဲ့နှစ်20လောက်ရှိနေပျက်စီးမှုဆိုဆောင်းက waste တွေပါတယ်ကြောင်းလဲဒါတော့ပျက်စီးမှုတွေရှိနေမှာပဲအခုဆက်ဆောက်နေတဲ့ဟိုဇုံထဲမှာရှိနေတဲ့ဟိုတယ်တွေကိုလည်းဆက်မဆောက်ဘူးကျွန်တော်တို့ကတားမြစ်ထားတယ်နောက်တာမျိုးအဖြစ်ပြက်တွေမဖြစ်လာအောင်မပေါ်လာအောင်ကာကွယ်တဲ့အနေနဲ့ဒါတွေကိုဥပဒေနဲ့လည်းတားဆီးမယ်နောက်ချိန်မှာလည်းဥစားပေါ့နော်ဆက်ပြီးမဖြစ်လာအောင် management plan မှာထပ်တွင်းရေးဆွဲသွားမှာဖြစ်ပါတယ်ဥပဒေနဲ့ပတ်သက်ပြီးတော့ဆရာပြောသွားတယ်ကျွန်တော်သတိရတာဥပဒေကဗမာပြည်မှာရှိနေတာတကယ်ပဲရှိနေတာဆီအောင်မင်းတွေထိတဲ့ဥပဒေတကယ်ရှိခဲ့တယ်ဒါပေမဲ့ hotel zone တွေကဒီဥပဒေရှိပြီးတော့မှပဲပြန်ဝင်လာမျိုးကျွန်တော်တို့နားလဲတယ်အဲ့ဒါဟုတ်တလားဥပဒေဒီဥပဒေမတိုင်ခင်တည်းကဒီ hotel zone တွေကပေးထားတာပြည့်မဲ့ဆိုရင်အရင်ဟိုအစိုးရတွေလက်ထက်ကပေါ့နော်ကျွန်တော်တို့ဥပဒေ1998မှာဆွဲရကျို hotel တွေကတန်တဲ့ hotel တွေပါလို့ဆိုတကယ်ဟိုရှေ့အောင်နေရဒီဆရာကြီးသိပါတယ်ဟိုတွေကသူတို့ကရှိခဲ့တာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာအဲ့တော့ကျွန်တော်တို့ပြည့်တဲ့တွေထဲကမေးခွန်းမေးချင်တဲ့လူတွေရှိလို့ရှိရင်လက်ထောက်ပြီးတော့မေးလို့ရပါတယ်ဒီလူကိုတော့ဖြင့်အရင်အနည်းကြည့်အောင်ဆက်ထားမယ်လို့ပြောပါတယ်ကျွန်တော်တို့ပကံသူပကံသားတွေကရှေ့ပဝေတနီကနေလာခဲ့ကြတာညောင်ဦးရှေ့ပဝေတနီကနေလာခဲ့ကြတာကျွန်တော်တို့နှင်ထုတ်တယ်အဲ့ဒါကြတော့ဘလို့အရင်အနည်းနဲ့လောက်ကြမယ်သူတို့တားထားတာကဟိုတယ်ဆောက်တာတို့မော်တယ်ဆောက်တာတို့တက္ကသိုလ်ကဆောက်တာတို့ဆိုပိတ်ထားလို့ပြောတယ်ဒါပေမဲ့လို့သူတို့ကခြံမခတ်လိုက်နဲ့လာတားပြီအိမ်သာကျုံးမတူးလိုက်နဲ့လာတားပြီနောက်တစ်ခုကခုနိုင်ပြောသလိုပဲသူတို့ဥပဒေထွက်ပြီးလို့ရှိရင်တဲ့ထွက်ပြီးကမှဆိုလို့ရှိရင်သူတို့ကအင်မတန်ထိမ့်သိမ့်ပါတယ်ဒါဆိုလို့ရှိရင်အဲ့ဒီဆရာတို့ဟိုသာရုံးရဲ့ခေါင်းရင်းကနန်းတော်ယာကြီးအဲ့ဒီနန်းတော်ယာကြီးဘယ်လုံးကဆောက်တာလဲဆရာတို့ရဲ့ဥပဒေကဘယ်လုံးကပေါ်တာနော်အဲ့ဒီနန်းတော်ယာယီဆောက်ချင်အဲ့ဒီနန်းတော်ယာယီဆောက်ချင်အဖြစ်ဆက်တရာစုကဖရားတွေကိုွယ်သွားတယ်နော်ကိုးရာစုကတရပါတကားနဲ့မြုံရိုးကြီးကိုအားပြိုင်သွားတယ်ဒါတွေကကျွန်တော်တို့ရဲ့ယဉ်ကျေးမှုဖြစ်စီပြလိုက်တာပဲနောက်ဆောက်တာတွေကိုကျွန်တော်တို့ခွင့်မပြုပါဘူးလို့ပြောတယ်အဲ့တော့ဆရာအေဂျင့်ဆိုတဲ့ဝိုင်းထဲကိုဆရာဝင်မှုသလားအဲ့ဒီအေဂျင့်ဆိုတဲ့ဝိုင်းထဲမှာဘာတွေလုပ်နေတယ်ပက်ဖူကြီးတွေနဲ့ဘာတွေတူးနေသလဲเนาะကျွန်တော်တို့အင်တာချင်းတူးတာကြတော့ကျွန်တော်တို့ညီတိုက်လုပ်ဖို့ဟာကြတော့ဘယ်နှပေမတူးအောင်ဘယ်နှဘလောက်မတူးအောင်လို့ပြောတယ်ဆရာအဲ့အရာကြီးကြတော့သွားပြောကောက်ခဲ့ပါသားဟုတ်ကဲ့ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ကျေးဇူးပါကျွန်တော်ပြောတယ်အများကြီးရှိတယ်ဟုတ်ကဲ့ခဏဆောက်တဲ့ကိစ္စမှာဆရာတို့တာဝန်နေခင်ရလားဆရာပြပါတယ်အမ်ကျွန်တော်တို့တာဝန်မကင်းဘူးလို့ပဲပြောရမှာပါပထမတူးပါတယ်အဲ့တူးထွက်လာတဲ့ပနဲ့ပုံတွေကိုမဖော်နိုင်တဲ့အခါကျွန်တော်တို့ကဝင်ပေါ်ပြီးတော့ပုံစံငယ်လေးတွေလုပ်ပြတော့အဲဘယ်ပနဲ့ပြင်ဘယ်ပုံစံဖြစ်မယ်ဘယ်ပနဲ့ပြင်ဘယ်ပုံစံဖြစ်မယ်ဆိုပြီးတော့လုပ်ပါတယ်လုပ်တဲ့နေရာမှာကျွန်တော်အဲ့ဒီတော့ကတက်ဆိုင်ရာလူကြီးလေးကိုပြောပါတယ်နန်းတော်အစ်တစ်ခုကနန်းတော်ဟောင်းပေါ်မှာဆောက်လိုက်တဲ့အချိန်မှာဘကုန်းနန်းတော်ရဲ့အတွေ့အကြုံကဘကုန်းနန်းတော်ဟောင်းနေရာရဲ့တိုင်တွေကိုကျွန်တော်တို့ကနောက်အစ်ဆောက်တဲ့တိုင်တွေရဲ့ဖောင်ဒေးရှင်းတူးဖို့အတွက်အကုန်လုံးပဲတူးပြလိုက်ရတဲ့အတွက်ဆုံးချုံပါတယ်ဆုံးရုံးတဲ့အတွက်ဒီနန်းတော်ဆောက်တဲ့အချိန်မှာတော့နန်းတော်အစ်စ်ပုံမှာနန်းတော်အဟောင်းဆောက်တဲ့စနစ်တော့မလုပ်ပါနဲ့မလုပ်ပါနဲ့ဆိုတော့ဒီတူးတွေ့ထားတဲ့ဟာတွေကပြက်စီးပြက်ရမှာဆိုအဲ့ဒါကျွန်တော်အကြံဉာဏ်ပေးတဲ့အခါကျတော့နန်းတော်ဆောက်မဲ့ဒီပင်ဟိုပါပေါ့လေအလူချင်းတစ်ခုကကျွန်တော်တို့နိုင်ငံသားလူအောက်မှာတူးထားတဲ့ဟာတွေကိုရှင်းတယ်တူးထားတဲ့ဟာပုံမှာအင်မတန်ထူတဲ့ဒီနှစ်လက်မှသုံးလက်မှထူတဲ့မှန်မြင်ကြီးအုပ်ပြီးတော့မှအဲ့မှန်မြင်ကြီးအပေါ်မှာအောက်ကတိုင်တွေ့ရင်အဲ့ဒီပုံကအပေါ်မှာတိုင်လုံးမယ်အောက်ကနိုင်ရန်ချင်းရင်နိုင်ရန်လုံးမယ်ဆိုပြီးအဲ့လိုပြောတဲ့အတွက်ကျွန်တော်ပုံစံထုတ်ပြပါတယ်တကယ်ဆောက်ဖြစ်တဲ့အခါကျတော့ကုန်ကြစိတ်ဘလောင်များမှာပါ냐ဆိုပြီးတော့နောက်ဆုံးခေါင်းကဆရာကြီးပြောသွားတဲ့အတိုင်းနေရာအသစ်တစ်ခုကိုလှုပ်တာနေရာအသစ်တစ်ခုလှုပ်တာကိုတော့ကျွန်တော်တို့အမှန်တိုင်းပြောရင်သဘောမတူပါဘူးသဘောမတူပေမဲ့ဆောက်လိုက်တာပေါ့ဆောက်လိုက်ရဆောက်ခိုင်းတော့လေကျွန်တော်တို့ဝေတရားရဆောက်ပါအဲ့ဒီနေရာရောက်ဖို့ကျွန်တော်တို့ဆရာဦးကောင်ကြိုင်နဲ့နေရာ၃နေရာညွှန်ပါပထမကတူးထားတဲ့တောင်ဘက်ကကွင်းကိုတူးတယ်။ဘယ်နေရာတူးကြည့်လိုက်တူးကြည့်လိုက်အောက်မှာဖောင်ဒေးရှင်းတွေတွေ့တယ်။နောက်တစ်ခါအခုနန်းတော်ရဲ့အနောက်ဘက်ပိုင်းကိုတူးကြည့်တယ်။တူးကြည့်တော့လည်းဖောင်ဒေးရှင်းတွေတွေ့တော့အခုနောက်ပိုင်းရွေးတဲ့နေရာမှာတော့တွေ့တော့တွေ့တယ်။ဒါပေမဲ့ပြန်တဲ့နှစ်နေရာနဲ့စာရင်နည်းတယ်ဆိုပြီးတော့မှဒီနေရာကိုရွေးတာပါ။အဲ့တော့ပြောချင်တာကတော့မဆောက်ရင်တော့အကောင်းဆုံးပါပဲ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာအခုလို့ပြောတာ။ကျွန်မလည်းနည်းနည်းတော့ဖြည့်ဆွတ်ပြီးတော့ပြောပြရအောင်လား။ဟုတ်ကဲ့ဆက်မခဏလေးကျွန်တော်ပြန်ဆွေးနွေးကြစီပါဆောက်လည်းပြန်မေးကြစီပါဖေဆို sorry ကျွန်တော်တို့ပြည့်တဲ့တွေကမေးချင်တယ်လက်ထောင်လာတာရှိပါဒီဘက်ကကျွန်တော်တို့အခု hotel အဝင်းဝိုင်းထဲမှာဝင်ရောက်နေတဲ့ကျွန်တော်တို့ air hotel ထဲမှာဆိုလို့ရှိရင်ကျွန်တော်တို့အမိန့်တော်ပြန်ဖျားဖြစ်ရှိပါတယ်
Eden hotel mana solusian jono bangku piari, tegak jinjim mui ni le piari, nasi biji ni le piari le, mian mian siapa? Di lu piari ku, di dah gani ku, siang nengenja dah lari, ezeri kira ezeri ku, wenyau kumyo lila, macam yang juga ni, lomba ku solusian ni, tahu yang mak bah mui apa? Okay, terima kasih. Error. Di mana kau nampak tapi rumah saru lepas siapa macam? Kau di mana hotel longan sih mereka usah wait, jenar cuba rumah suri bila hotel kisar. Okay. Jadi hotel longan ni ada ni bila jadi. Di dah saya ni tu jenar kunci tu dah ada. Atau bampir apa ini mianyi siapa le? Anezon luye lirong ngarong lagu. Lakukan dah bila jenar hotel longan sih mereka punya ni bila dah bila. Atau jadi hotel dia ni bila jadi. Siang ini jemu umur ini dekut tiga dia sura ni ama, jenar tu dek culture value amnya ne payari ye pawai je ni nama si do, bagaimana mu hantu ni amu, aini amu ma si ni le, hoderi I amira kaji le wenda dua la ni le, wa jang dia hari boleh, dari jang la jenar tu, emada ma siang ini jemu umur ini dekut dekha bineng dia jang si bar, tu tu lewe. Jangan lupa di bagian Johor dua mah di kah gol cedek ni ama sini tu hotel miadi tiri besar tanda bagian iya di hotel dia solusi eno hobi kere sesuatu letek kerja tu disaut harga dia hari wa tu Johor itu yang tangguh a cawat kau cawat si cawat gua dia disaut harga hotel di sini wa naubai wa disaut kere hotel aro jangan lupa daripada hotel wa daro macam cedek ni ada kuguro jangan lupa Ajang jang ni jang, terus sah kejar lepoli. Kalau jono di luar sah ni sah dia solusi no, siang ini pun tiga dah lor, emang wah, papi lu leh soin. Asal umat sah mesuin jono wah, ni jem dulu miaro. Asal uji li, foundation ni li bawa. Jono ruah bagian mione mah ni kerap bagian dah asli bawa. Jono ru imagu we, kelibuak dia duga lu sih jono ru, siang ini pun ni pade, berilong ni di, siang uli di. Nurga jenaruh di terukur aliri amiran tu juga barai. Di ni lebe bagai amiuhang di dama amiai sini barai. Enam jenaruh hotel yang di saudara hubene umai pih lengan cajen biwa mesin. Yanggalai dia very recently aku ne dua ma aku la dua ma jenaruh saukere. Nada azizi saui saukere. Ailo saudara jenaruh di azizi saui ya foundation jenaruh sebi matuwe nemia. Di saud tu kure la jenaruh mahuk bau hubega Nego awal ni awak sih ni dek jauh malay be, bukian awak sih dek piari ye bima, asal ini nanti isu ke awal. Dari aku cecen lalu dia hari. Ado hotel kuda ini mungkin ni, di lu hotel ni mandai senggol, tercahdo sahuri alay be, di lu dah sebiro sah ni mes solusi no, jono jenjang mungkin dekuk, amiai tiga ilasya siapa. Okay, saya hotel ni muka awak tercahdo di malay tahu sih, saya lu hotel kuda ni mungkin. Oh, barang amiai. Okay, jadi macam siapa? Okay. Aku jenaruh di ni seni ni agaroh siang ini jemu mana dekuk belu teh time le sura cawang apa siapa le di siang ini jemu teh time ini betul biro ma di buaya ku di mizam la naib ne jenaruh tua biro ma interview le di jenaruh ko agaroh di Facebook agaroh jenaruh agaroh di ngayam ya di penai seni tu biro ma bu tu ye mungkin le jenaruh cia. Kang kuya konsen agu ni ma memana ngama. Tu tu pihon pegang bo no, ngelihat laut dekat mah, payah patuh ziri dia, mianyi jadi song-song barai. Adi cengak soya di, dah bora bata nengah pihde, dah jamulu. Alung do payah riu, seni dia, si tu pihon payah ri, pihon me sura muara miu trailer itu. Jemaru kunci thana, jemaru uzi thana ane ne lebe. Soya yang nyunja je tuan, pihon gaya la, si barai alihin selu, lolo lolo pihon gaya la si de. Nisane macam apa, pinggir ada sih le, tiada mati, zin benar le, tiada tinggal ada piari sih barai. Nampak kalau zaman tu ye, dia sehingga engineer itu jam mu mampu apa, contract itu apa, pelai biro, pujian ada piari, amiai pide tu, aku tak kau di, nampak sejauh ngelihat log dekha, dia biasa dua lah, ada piari apa pide barai. Solusi aro, seni dia, mampu pujian tarik piari apa biasa pide barai, sebab ini ni lebe, mula sehingga sahong ye, sebab ini ya. Biasa pun lepas video, apabila ni terasa pujian tarik sebanyak dua kali, mian-mian biasa lah tu dua kali. Kalau mian usah ini lepas aku nak tangsa canggih ni mah, jangan nama orang sejido. Tidur ni, apa atau poli, atau apain pujian biasa lah sih le. Tercahdo, tadani kat sahun ni le, aneh ni poli, mah biasa lah keliru mah.
ยันนาบงเสรีดอยยันเสรีดอถ้าสูเลยดีแบบเขนเอาไปผิวบินเท่งเท่งท่าละพี่ป่ะดีกาดีเหนียวอู้เชี่ยผิวบินโลกตัวเรื่องเงินส่วนรอปะกางอ่ะที่ไก่หมูปูบิตีดาบีแม่น้องจะเชิงมาเลยแบบดีพี่ยุ่ยจอจินตูนี่เลยอยากให้แม่มาดังเงินโลกแค่แม่ส่วนยิ่งเจ้าเนี่ยเตะท่าละพี่เตะด้วยปีนี้เช่นนี้ต้องตัดดาวรอปูจังพี่สิมีอะไรดีเดี๋ยวรู้สูบอะไรที่พยายามเรียกว่าผิวบินเท่งเท่งเนี่ยขามาบอกเลย ยูเนสโกว่าตั้งมาแต่นิสเน่เนี่ยเชื่อของตัวเองนะในงานระดับสังเกตสังโนยินยุสวาเนี่ยพี่เป็นเทคนิคตัวจ้าไม่สวยหรอกเรียนดังขั้นไหนเนี่ยพยายามไปทุ่มเสียดีๆเพื่อหลักเลยไม่รู้ยุ่งจีบอะไร